အားလုံးပဲမင်္ဂလာပါရှင်။မကျနာတဲ့ဂျာနီရဲ့နိုဘလာ9ရက်နေ့ရီဗျူးစီစဉ်သက်ဆက်ပြရမှာဖြစ်ပါတယ်။မမမျိုးကအခမရလီတုံးကွန်ဒက်စကန်နီစီရီတင်မာနေစေဖြစ်ပါတယ်။မြောက်ပိုင်းတပွဲကိုဖိအားဆက်ပေးဖို့လိုတဲ့အကြောင်းတရုတ်ကမင်းအွန်လိုင်းကသတင်းပါလိုက်ပါတယ်။ပူတာအုံမှာ73စီနဲ့တခြားကုန်ပစ္စည်းစင်းလုံးတွေရောက်ကြလာပေမဲ့မကျနာဘက်ကဝင်တဲ့ကုန်တချို့အစီအနေငယ်မြင့်တက်လာပါတယ်။စားရတဲ့တွင်မျိုးသက်ဆက်ပြရမှာပါ။ကျမတို့အစီအစဉ်သက်ဆက်တူမနေဖြစ်ပါတယ်။မမမျိုးအကမရလီတုံးကွန်ဒက်စကန်အနီစီရတင်မာနေစေဖြစ်ပါတယ်ထရူဇာသင်ဆက်ပေးမှာပါကချင်ပြည်နယ်ပမော်မျိုးကိုလုံခြုံရေးယူပေးနေတဲ့မမမျိုးနယ်အတွင်းကစစ်ကောင်စီရဲ့ခမရလီတုံးကွန်ကိုကချင်လွတ်လပ်ရေးတပ်မတော် KIA ကနေတိုက်ခိုက်သိမ်းပိုက်ပြီးနောက်ပိုင်းစစ်ကောင်စီဘက်ကစစ်ကြောင်းပြန်ချိုးလာတဲ့အတွက်လက်ရှိအချိန်စီရဲ့ချင်းနဲ့ညီတက်ချင်းမရှိသေးဘူးလို့သိရပါတယ်အထက်ပါခမာရလေးသုံးခွန်တပ်စခန်းကြီးကိုတင်ပိုက်ပြီးနောက်လေးရက်အကြာဩဂုတ်လ23ရက်နေ့မှာစစ်ကောင်စီဘက်ကစစ်ကြောင်းပြန်ထိုးလာတဲ့အတွက်စစ်ရေးအခြေအနေတင်မာနေရလေးဖြစ်ပါတယ်။မုံမောက်ဘက်ကစစ်ရေးအခြေအနေနဲ့ပတ်သက်ပြီးစစ်ကောင်စီတပ်နဲ့ကချင်လွတ်လပ်ရေးတပ်မတော် KIA ရောစစ်ရေးတင်မာနေစေဖြစ်ပြီးစစ်ကောင်စီဘက်ကအမြင်ပြင်ထိုးစစ်တာမကဒရုန်းတွေနဲ့ပါတိုက်ခိုက်နေတယ်လို့ကချင်လွတ်လပ်ရေးအဖွဲ့အစည်း KIA တည်င်းနဲ့ပြန်ကြားရေးတာဝန်ခံပူမူဂျီနိုဘူကမြချနာတည်င်းကြားနေကိုကခုလိုပြောပါဗျ။အဲမောမောက်တဲ့ကမန်မောမကကွန်နာမင်းနဲ့ဒီမောဘဘမောကနဲ့စစ်ကောင်စီတပ်သားတွေအမြန်စစ်ကြောင်းထိုးနေတယ်။မနေ့တနေ့ကလည်းတိုက်ပွဲပြင်းထန်မှုရှိတယ်။မနေ့ကတော့ငြိမ်နေတယ်။ဒီနေ့ကတော့ဘာမှမကြားသေးဘူး။စေတင်းမနေစေအခြေအနေဖြစ်ပါတယ်။လေရင်ကတော့နေ့တိုင်းလာတယ်။တနေ့ကနှစ်ခေါက်သုံးခေါက်လောက်လာတယ်။မမမျိုးပဲအော်တိုဘာလ6ရက်နေ့လောက်ကနေအော်တိုဘာလတတိယအပတ်လောက်အထိစစ်ကောင်စီရဲ့မြေပြင်ထိုးစစ်ရင်တက်ခဲ့ပြီးအော်တိုဘာလ20ရက်နေ့မှာတော့တပန်းစစ်ကြောင်းပြန်ထိုးလာတဲ့အတွက်ခရိုင်ရဲ့ဘက်ကခုခံတိုက်ပွဲပြန်လည်ဖြစ်ပွားလာတဲ့အခြေအနေလည်းဖြစ်ပါတယ်။ပမမျိုးကိုလုံခြုံရေးယူပေးနေတဲ့မမမျိုးနေရာတွင်ကစစ်ကောင်စီရဲ့ခမာရ၄၃၇တပ်စခန်းကြီးကိုတလနီပါတိုက်ခိုက်ခဲ့ရပြီးဩဂုတ်လ19ရက်နေ့မှာတော့ KIA ကနေအပြေးသိမ်းပိုက်နိုင်ခဲ့ရလည်းဖြစ်ပါတယ်။အထက်ပါခမာရလေးသုံးခွန်တက်စခန်းကိုတင်ပိုင်နိုင်ခဲ့တဲ့နဲ့ဩဂုတ်လ19ရက်နေ့ညနေပိုင်းမှာပဲမန်စီမြို့အနီးကကောင်ချရန်တက်စခန်းကြီးကိုတင်ပိုင်နိုင်ခဲ့ပြီးဩဂုတ်လ20ရက်နေ့ညနေပိုင်းမှာတော့နေပြည်တော်ရဲ့အပြစ်တပ်လုံဆောင်ချတာလေးဖြစ်ပါတယ်။ကချင်လွတ်လပ်ရေးတပ်မတော် KIA ပြည်သူ့ကာကွယ်ရေးတပ်မတော် PDF ပူးပေါင်းတပ်ဖွဲ့တွေကနေအော်တိုဘာလအတွင်းမှာပဲကချင်အထူးဒေသတစ်ပတ်ကိုသူစစ်စင်တက်ခိုက်ခဲ့ပြီးကချင်နေချားဆောင်တဲ့ BGF တွေဖြစ်တဲ့အမတ်တထောင်တေတထောင်နေတထောင်တုံတယင်းတွေနဲ့ဌာနချုပ်အခြေဆိုင်ရာပေါင်ဝါမျိုးအပြင်ချစ်ဖွေနဲ့ဆော့လော်မျိုးတွေကိုလည်းတင်ပိုက်ထားပြပါပြီ။ဖီတူလူထုအနေနဲ့မိမိဒေတာမှာဖြစ်ပေါ်နေတဲ့တရင်ချောင်းရတွေကိုပေးဖို့ခြံနေဆိုရင်တော့မြစ်နာတရင်ချောင်းနေရဲ့ Messenger ကနေဖြစ်စေဖုန်းနံပါတ09996333339ကိုဖြစ်စေဆက်သွယ်ပေးဖို့နိုင်ပါတယ်။မြောက်ပိုင်းတုံးဖွဲ့ကိုဖိအားဆက်ပေးဖို့လိုတဲ့အကြောင်းတရုတ်ကမင်းအောင်လိုင်ကသတင်းပါလိုက်ပါတယ်ဆက်ဆိုင်ကတင်ဆက်ပေးမှာပါမြောက်ပိုင်းတုံးဖွဲ့ကငြိမ်းချမ်းရေးလိုလာတဲ့အကြောင်းလှုပ်ဆောင်ချက်နဲ့ပြသမှသာဆွေးနွေးမှုဆောင်ရွက်နိုင်မယ်လို့အာနာတိန်ကောင်ဆောင်ဗိုလ်ချုပ်မကြီးမင်းအောင်လိုင်ကတရုတ်ကိုပြောလိုက်ပါတယ်တရုတ်နိုင်ငံကိုဒေတာအတွင်းအစည်းအဝေးတက်ဖို့တွားရောက်နေတဲ့စစ်ကောင်ဆောင်ဟာနိုဝင်ဘာလ6ရက်နေ့ကတရုတ်နိုင်ငံဝန်ကြီးချုပ်နဲ့တွေ့ဆုံချိန်အဲ့ဒါလိုပြောဆိုခဲ့တာဖြစ်တယ်လို့ဒီကနေ့ထုတ်စစ်ကောင်စီရဲ့တည်င်းစာတွေရဲ့ဖော်ပြချက်အရသိရပါတယ်။ဒါအပြင်နေဆက်ဒေတာတည်ငင်ပြီးဖွံ့ဖြိုးတိုးတက်မှသာစီးပွားရေး၊ကုန်သွယ်ရေးပူပေါင်းဆောင်ရွက်နိုင်မှာဖြစ်တဲ့အတွက်နေဆက်ကလက်နက်ကင်တွေအတွက်အထောက်ပံ့ဖြစ်မဲ့ကိစ္စတွေကိုရှင်းလင်းရမယ်လို့လည်းမင်းအောင်လိုင်ကပြောခဲ့ပါတယ်။ဒါကြောင့်နေဆက်ကလက်နက်ကင်တွေနဲ့ပတ်သက်တဲ့လုပ်ငန်းတွေ၊ကုန်သွယ်မှုတွေကိုရှင်းလင်းဆောင်ရွက်ရမယ်လို့လည်းစစ်ကောင်ဆောင်ကပြောပါတယ်။ဒါဟာမြောက်ပိုင်းမဟာမိတ်တုံးဖွဲ့ဖြစ်တဲ့အရခတတ်တော် AA မြန်မာအမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော် MNDAA နဲ့တောင်မြူတလူမြောက်ရေးတတ်မတော် TNL တွေတို့ကိုဖိအားဆက်ပေးဖို့လိုတယ်လို့တရုတ်ကမင်းအွန်လိုင်းကတည်င်းစကားပါလိုက်တာလည်းဖြစ်ပါတယ်။လက်ရှိအချိန်မှာတော့ကချင်ပြည်နယ်နဲ့ရှမ်းမြောက်ဒေသမှာရှိတဲ့တရုတ်မြန်မာနယ်စပ်ဒေသတော်တော်များများကိုတော်လန်ရေးအင်အားစုတွေကတင်ပိုက်ထားပါတယ်။တပြိုင်တည်းမှာပဲတရုတ်နိုင်ငံဘက်ကလည်းနယ်စပ်ကုန်သွယ်ရေးဂိတ်တွေကိုပိတ်ပင်ထားတဲ့အတွက်ဒေသအတွင်းစားတောက်ကုန်ရှားပါမှုကိုမြန်မာနိုင်ငံကပြည်သူတွေကြုံတွေ့နေရပါတယ်။ဝပြည်သွေးစည်းညီညွတ်ရေးတပ်မတော် UWSA နဲ့တရုတ်နိုင်ငံရဲ့အစည်းအဝေးမှတမ်းပေါက်ချမှုမှာတော့တရုတ်ဟာသူ့နိုင်ငံထဲကကုန်ပစ္စည်းတွေကိုဒေါ်လာရင်းအင်အားစုတွေစီမရောက်အောင် UWSA ကိုဖိအားပေးပြီးပိတ်ပင်ခိုင်းထားပါတယ်။ဒါကြောင့်မြန်မာနိုင်ငံရဲ့နယ်စပ်ဒေသတွေမှာကုန်ပစ္စည်းတွေဈေးနှုန်းမြင့်မားနေတယ်လို့ထိုင်းနိုင်ငံကတဆက်မြန်မာနိုင်ငံထဲကိုရှမ်းပြည်အရှေ့ပိုင်းကနေဝင်လာတဲ့ကုန်တွေကိုလည်းစစ်ကောင်စီကတရားမဝင်ကုန်တွေမှုအောက်ကနေဆက်တိုက်ဖမ်းဆီးနေပါတယ်။
ဘူတောင်မြို့မှာ73စီနေတခြားကုန်ပစ္စည်းစိမ်းနှုန်းတွေအရင်အထက်ရောက်ချလာနေပြီဖြစ်ပေမဲ့မကျနာဘက်ကဝင်နေကုန်တချို့တော့အနေငယ်စီပြန်လည်မြင့်တက်နေလို့သိရပါဗျာ။တရုတ်နေဆက်ဂိတ်ပိတ်တဲ့နောက်မချနာမြို့မှာ73စီနေကုန်စိမ်းနှုန်းတွေပြန်လည်မြင့်တက်နေပြီးဘူတောင်မြို့မှာတော့စံနေ73စီရီစီတတိတသာလည်းမြင့်တက်တာမရှိတော့ပဲမချနာဘက်ကဝင်နေတခြားကုန်တွေနဲ့အသားငါးတွေတော့အစင်းမြင့်တက်လာရလို့ဘူတောင်ဒေတာခန်သူကမချနာတရင်ချာနေကိုပြောပါတယ်မြစ်နာကုံကအကုံလုံးနည်းနည်းနည်းစီတက်တဲ့ခါတိုင်းစီတက်တယ်။မြစ်နာကုံကခါတိုင်းစီတက်နည်းနည်းစီတက်တယ်။ဒါပေမဲ့အရန်ကြီးမတရားတက်တာမျိုးမဟုတ်ဘူးဆိုတော့တင့်တော်တဲ့ဈေးနဲ့ရောင်းပေးနေကြပါတယ်။မြစ်နာမှာတက်လို့ဒါဒီမှာနည်းနည်းတက်တဲ့သဘောပေါ့။ဆန်စေးရတော့ဘူတာကိုကုံကောင်းတွေပြန်ဝင်ရောက်လာတဲ့နောက်ပိုင်းကနေတဖြည်းဖြည်းကျဆင်းလာတာဖြစ်ပြီးလက်ရှိတအိတ်ကိုကျက်တသိန်း၄တောင်းကနေတသိန်း၆တောင်းဝင်ချင်စေရှိနေလို့ဆိုပါတယ်။စတုံးစီဒက်စီဒလီတာလဲချက်တောင်းနှစ်ထောင်နှုန်းနဲ့ရောင်းချနေကြတယ်လို့သိရပါဗျ။စီပန်းဆောင်တွေအလုံးဖွင့်လက်ချပြီးစီပြက်လက်တာမရှိသလိုပြင်ပဆိုင်သေးတွေမှာတော့အနည်းငယ်မြင့်တက်လာပေမဲ့စီတိုင်းမှာတော့ပုံမှန်ဈေးနဲ့ရောင်းချနေစေချင်နေဖြစ်တယ်လို့သိရပါဗျ။စတုံးစီအများပိုင်းဟာလမ်းပြန်ဖွင့်လာကြတဲ့ကဝင်ထားတဲ့အချိန်တွေကြောင့်ကျွန်တော်ဘက်မှာဈေးမြင့်တက်ပြီးပြက်လက်မှုတွေရှိလာပေမဲ့ဘူတော်မှာတော့လက်တလုံးအထိတတိတသာပြန်လည်မြင့်တက်လာတာမရှိသေးဘူးလို့ပြောပါရယ်။ကျွန်တော်ဘူတော်ကိုကာလန်ပိုင်းလည်းလက်ရှိမှာတော့ပုံမှန်သွားလာလို့ရနေပြီးကွန်ပစ္စည်းတွေလည်းပုံမှန်သေးယူလို့ရနေလို့ဆိုပါရယ်။ကျွန်တော်မျိုးနဲ့ဝိုင်းမုံမျိုးဘက်မှာတော့အတိုက်ပွဲအခြေအနေတွေကြောင့်တရုတ်နေဆက်ကမ္ဘာကြီးဂိတ်ပိတ်သွားတဲ့နောက်စတုံးစီကားတွေအဝင်မရှိရကြောင့်စတုံးစီဈေးတွေမြင့်တက်ပြီးကုန်စည်နှုန်းတွေလည်းပြန်လည်မြင့်တက်နေတာဖြစ်ပါရယ်။ပန်းနာရင်ကျက်ယောဂဟာကြောက်စရာကောင်းလားပန်းနာရင်ကျက်ယောဂဟာအသက်ရှူလမ်းကြောင်းဆိုင်ရာတွေထဲကယောဂတစ်မျိုးဖြစ်ပြီးလေးပြွန်လေးရောင်ရမ်းတဲ့ယောဂဖြစ်ပါတယ်ကြောက်စရာကောင်းလားဆိုရင်ပန်းနာရင်ကျက်ယောဂမှမတိပဲဖြစ်ထားမကုထားရင်တော့အသက်ရှူချက်ပြီးတည်စီနိုင်ပါတယ်ဘာလို့လဲဆိုရင်လေးပြွန်ကျင်းမြောင်းလာတဲ့အတွက်ချွဲတွေပြေးလာပြီးအသက်ရှူရကျက်လာတာကြောင့်မောပန်းလာပါတယ်မောပန်းလာတဲ့အသက်ရှူရတာလည်းမဝလာပဲအသက်ရှူချက်ပြီးလူကိုအမောဖောက်စေပါတယ်ပန်းနာရင်ကျက်ယောဂဟာနာတာရှိယောဂဖြစ်ပြီးအမြင့်ပြတ်ကုတဖို့မလွယ်ပြပါဘူးပန်းနာရင်ကျက်ဘာကြောင့်ဖြစ်ရတာလဲဆိုရင်ပန်းနာရင်ကျက်မျိုးရိုးလိုက်တတ်တာကြောင့်အဖြစ်များတဲ့ယောဂတစ်မျိုးဖြစ်ပါတယ်တက်ရှူလမ်းကြောင်းပိုးဝင်ခြင်းအေးမိခြင်းအဝလွန်ခြင်းရာတီဥတုအေးလာခြင်းမိခုံးဝိရှူမိခြင်းဖုံအမောအမွားများရှူမိခြင်းလေထုညံ့ညံ့ခြင်းပန်းဝမုံများရှူမိခြင်းဆေးလေးငွေ့များရှူမိခြင်းဆေးလေးတောက်ခြင်းဆေးဖီးစုမှုများလာခြင်းစတဲ့အမျိုးမျိုးကြောင့်ဖြစ်စေတတ်ပါတယ်ပန်းနာရင်ကျက်ယောဂဟာဘာကြောင့်ရင်ကျက်နေပါစေယောဂအရတော့လေးပြုံရောင်ရမ်းတာဖြစ်ပြီးကျင်းမြောင်းလာခြင်းလက္ခဏာတွေကတော့အတူတူပါပဲပန်းနာရင်ကျက်ယောဂရဲ့လက္ခဏာတွေကတော့မောနေခြင်းရင်ဘတ်တွေတင်းတင်းကြပ်ကြပ်ခံစားရနေခြင်းချောင်းဆိုးနေခြင်းရင်ဘတ်အောင်ခြင်းချွေးဆီးထွက်ခြင်းပြန်နန်းလာခြင်းချွဲကျက်နေခြင်းအသက်ရှူမြန်လာခြင်းအသက်ရှူရင်တရှိရှိမြင်နေခြင်းညဘက်အိမ်မရဖြစ်နေခြင်းစတဲ့လက္ခဏာတွေခံစားရတတ်စီပြီးတယောက်နဲ့တယောက်ပြင်းထန်ပုံပေါ်မူတည်ပြီးကွဲပြားစေနိုင်ပါတယ်ပန်းနာရင်ကျက်ကိုယောဂကိုဘယ်လိုကုတတ်လို့ရတယ်လဲပန်းနာရင်ကျက်ယောဂကိုရံပါရံခါကျက်စီတာလားမကြခဏကျက်စီတာလားပြင်းထန်လားဆိုတာကိုခွဲခြားပြီးတောက်စီးများကိုပြီးခြင်းစတီးဆိုင်နဲ့လေပြွန်ကျဲဆီးတွေပေါင်းဆက်ထားတဲ့ရှူဆီးတွေပြီးခြင်းရင်ဘတ်ဓာတ်မှန်ရိုက်ခြင်းကွန်ပျူတာဓာတ်မှန်ရိုက်ခြင်းတွေးစစ်ခြင်းကြက်လိုက်ပိုးမွေးခြင်းဓာတ်မတဲ့ယောဂရှိမရှိစစ်ဆေးခြင်းစရတွေနဲ့စစ်ဆေးကုတလို့ရနိုင်ပါတယ်ပန်းနာရင်ကျက်ယောဂအတွက်ဘာတွေဆောင်ရရှောင်ရမလဲဆိုရင်ဆေးတွေကိုဆရာဝန်ညွှန်ကြားထားတဲ့အတိုင်းတောက်ပေးပါဆေးကုတမှုတီချခံယူပါရာဒီအကူအပြောင်းကြောင့်တောက်ကွေးကောက်ဝဲဆေးတွေထိုးပေးပါကိုနဲ့မတည့်တဲ့ရင်ကျက်စေတဲ့အရာဝတ္ထုများဝေဝေးရှောင်ပေးပါ။ရှူဆေးကိုကိုနဲ့မကွာဆောင်ထားပေးပါ။ကိုပတ်ဝန်းကျင်ကိုတန့်ရှင်းအောင်ထားပေးပါ။အသက်ရှူလေ့ကျင့်ခန်းများပုံမှန်ပြုလုပ်ပေးပါ။ဝတ်မုံနဲ့မတည့်သူများပန်းဖွင့်သောနေရာများတွားခြင်းရှောင်ပေးပါ။တရိษာမွေးနဲ့မတည့်တဲ့တူတွေဆိုအိမ်မှာမမွေးပါနဲ့။စရတွေအပြင်ဆေးကုတမှုကိုတိချကောင်းကောင်းခံယူမယ်ဆိုရင်ယောဂါကိုထိန်းချုပ်နိုင်စေပြီးတာမန်လူလူပဲနေတွားနိုင်ပါတယ်။ဒါကြောင့်မကြောက်ပါနဲ့တိချစွာတက်ကြွနဲ့ဆရာဝန်များနဲ့ကုတမှုခံယူလို့ရပါတယ်မြစ်နာတရင်ချနေရေရေဒီယိုအစီအစဉ်ကိုအပတ်စဉ်တင်လာနေရနေတောက်ကြနေအထိည၈နာရီအချိန်တိုင်းမှာတင်ဆက်ပေးတော့မှာဖြစ်တဲ့အတွက်စောင့်မျှော်နာဆင်နိုင်ပါပြီကချင်ပြည်နယ်တွင်းကနောက်ဆုံးရသတင်းတွေနဲ့အတူအခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုလည်းမြစ်နာတရင်ချနေ app Facebook စာမျက်နှာ YouTube နဲ့ website တို့ကနေသတင်းလဲစောင့်မျှော်ကြည့်ရှုနာဆင်နိုင်ပါပြီ